မိလိန်နာမင်းနဲ့ရှင်နာကသေနာတို့ဘုရားဝါရရေးရာအခြေတင်ပြောဆိုချက်များအပိုင်း3မိလိန်နာမင်းကြီးနဲ့ရှင်နာကသေနာတို့ဟာတင်ချေးရဆိုတဲ့ကျောင်းတိုက်ကြီးပါကလားမြို့မှာရှိတဲ့တင်ချေးရကျောင်းတိုက်ကြီးမှာပထမဆုံးစတင်တွေ့ဆုံတဲ့အခါမှာအပြန်အလှန်နှုတ်ဆက်စကားပြောပြီးအမည်နာမမေးရာကနေပြီးတော့အခြေတင်ပြောဆိုမှုလေးတွေညာရင်ညာသွေးဖော်ပြမှုလေးတွေဖြစ်ပေါ်လာခဲ့တယ်တကယ်တော့နာမည်ပဲလို့ခေါ်တယ်လဲလို့မေးတာကစပြီးထို့အမည်နာမနဲ့ပတ်သက်တာတွေကိုဘုရားရဲ့ဓမ္မရှုတော်ကနေပြီးတော့ပြောရာကစကားအခြေတင်တစ်ခုဖြစ်တယ်။တခါဘနဝါရပြီလဲလို့နှုတ်ဆက်တဲ့အနေနဲ့မေးတဲ့မေးခွန်းနဲ့ပတ်သက်ပြီးတော့လည်းပဲအခြေတင်ပြောစရာလေးတွေခုဖြစ်လာတယ်။အဲဒါလို့အခြေတင်ပြောဆိုလာပြီးတဲ့အခါမှာနောက်တစ်ခုဆက်လက်ပြီးတော့ဆွေးနွေးဖို့ညာညာသွေးရှိမလားမရှိဘူးလားဆိုတာမိလိန်နာမင်းကြီးကသိချင်လာတမန်အားဖြင့်လေးနှစ်တဲ့တရားတွေကိုမေးရသေးတာမဟုတ်သေးဘူးအမည်နာမနဲ့ဝါကိုသာမေးရတာဖြစ်လို့အဲ့ဒီမှာတည်းပဲပြောကြဆိုကြတာလေးတွေရှင်နာဂသေနာရဲ့ထက်မြက်တဲ့ဖြက်လက်တဲ့အကြီးအချင်းတွေကိုမိလိန်နာမင်းကြီးကသိရှိတယ်ပေါ့အဲ့လိုသိရှိလာတဲ့အခါမှာဒီသူနဲ့ဆက်နက်ပြီးတော့ဆွေးနွေးကြဖို့ညံစမ်းမိကုံးလေးတွေကိုစတင်ပြီးတော့မေးချင်အဲ့ဒါကိုမိကုံးနံပါတ်3အနေနဲ့ဝိမန္တနာပညာဉာဏ်ဇံမေကုံပုဂ္ဂိုလ်တူကဉာဏ်ဉာဏ်သွေးတွေရှိမရှိပညာရှင်တွေကစူးစမ်းလေးရှိတယ်ပေါ့ကနေ့ခေတ်မှာတော့အိုင်ဂျူတို့အီဂျူတို့တက်စ်လုပ်တဲ့သဘောနော်ဒီလူကဉာဏ်ဉာဏ်သွေးထက်မြက်မှုရှိသလားဆိုတာစုံစမ်းတဲ့အနေနဲ့မေးဖို့မိလိန်နာမင်းကြီးကစတင်ပြီးတော့ဘာပြောတော့ဆိုဗန္တိနာကသေနတန်လပိတ်တတိမယတ္ထေအမိနာမနဲ့ဝါမေးပြီးတဲ့နောက်မှာအရှင်နာကသေနတပည့်တော်နဲ့ဆွေးနွေးမလားလို့ဒီစကားဥစ္စာပြောတာဆွေးနွေးမလားလို့ဆိုတော့ရှင်နာကသေနပြန်ပြောတယ်သစိတ္တမဟာရသပန္နိတဝါဒံတန်လပိတ်တတိတန်လပိတ်တာမိပညာရှိတွေဆွေးနွေးနီးနဲ့ဆွေးနွေးမယ်ဆိုရင်ဆွေးနွေးမယ်တဲ့ပန္ဒိတဝါဒပညာရှင်တွေစိတ်သဘောထားနဲ့ပညာရှိတဲ့လူတွေရဲ့ဆွေးနွေးမှုမျိုးဆွေးနွေးမယ်ဆိုရင်တော့ဆွေးနွေးမယ်တဲ့သစေပနာရာဇဝါဒတန်လပိတ်တတိနတန်လပိတ်တာမင်းစုရာဇာတွေရဲ့ဆွေးနွေးမှုမျိုးဆိုရင်တော့မဆွေးနွေးနိုင်ဘူးစကားကိုချုပ်ကန်လိုက်တာเนาะပညာရှင်တွေဆွေးနွေးမှုမျိုးဆိုရင်ဆွေးနွေးမယ်မင်းဆိုရာစာတွေဆွေးနွေးမှုမျိုးဆိုရင်မဆွေးနွေးနိုင်ဘူးလို့အတိအလင်းပြောကြလိုက်တာဒီလိုပြောကြချက်တွေကအယူဝါဒရေးရာနဲ့ပတ်သက်ပြီးတော့အခြေတင်ပြောကြမယ်ဆိုရင်မြတ်စွာဘုရားကိုယ်တိုင်ကလည်းပဲဒီလိုစကားကတ်တတ်တဲ့ပရပိုက်တွေနဲ့တွေ့တဲ့အခါမှာအေးပညာရှိဆွေးနွေးမျိုးဆွေးနွေးမယ်ဆိုရင်ငါဆွေးနွေးမယ်နော်အဲ့ဒီအပြောမျိုးမြတ်စွာဘုရားကိုယ်တိုင်ကလည်းမင်ကြားခဲ့တာအေးတို့ဆွေးနွေးမယ်ဆိုရင်နဲ့မသိဘူးဆိုရင်ငါကိုဆက်မေးရမယ်မှန်တယ်ဆိုရင်လည်းဝန်ခံရမယ်ဒီနှစ်ခုလုံးမှဆွေးနွေးမယ်လို့မြတ်စွာဘုရားကမင်ကြားလေးရှိတယ်ပေါ့ဘယ်တော့ဖြစ်ဖြစ်စကားပြောပြီဆိုလို့ရှိရင်အကျိုးမြတ်ထွက်အောင်ချီပြီးတုတ်ပြီးပြောကြတာ
tibu, ane tam, nyemu mopene, a jang yan de kuo, tishi na lebo, chikami, sunume, suin, sunume, nyemu kumu, tata suin, masuni naimu, madi, madi bulu, won kayame, hoye, hotelu, le, won kanayame, mahoye, maho fulu, yensu, nine, a gaye, machine laying, piambido, meme, a mandayago. To get a man look TV soon, like a Nayame, any jama, sunny may look. That's all, yeah. Till you choke and lay sheet. And anyway, Yaburaya, the bean that was captured at Shinagati Nal. Any David Muse, you a beetle. Pandita Wadan, Tanavita deed. Pinya Shiro, yet, sunny move, muse, sunny me. Raza Wadan, Tanavita deed, not Tanavita me. Mizu Yazari, Nin it. Mezo Yazari, Sunday Mumuse, Masuni Namulo, Tilo Tiri Jenny, Piambiolite Milena Mini, Piambiro Mire Catambandi, Bandita, Tanla Bandi, Pinya Senega, Lusuni, Sijararo, Pelusuni Jararoso, Bandita Nanko Maharaza, Tanla B. Awitanam B. Gayerati. Navy to Nambi Kayiradi. Pinya Sini, Sagawai Mare. A bit in the Ashin let them mave. Taupia the Ashin le Manyavada Taupiam. Pishin the Ashin leve Pishime. Nigga Hobby Kayiradi. Padika Mambi Kayiradi. Nikwa Biro. Pioso dan Pioso mave. Kuzabu. Nilan baby, Pioso de Kamale Pioso Mave. Without Dobby Griadi, the Yentaniji Pioso Mulevel, Loga Mave. But he waited Dobby Kayedi. Don't pian be Jenny Desagani at Piora Muleve, Pioa Mave. Nasa de Napandita, Copandi. Edelu Piolo, Pinya Shisura, same soya wood. Save so yabu. Are we to Nasra, do the gap yora, chonon? Chonon be your Bjorgen le Biome. But do we to na chonon move, Pishin be your Bjorgen Biome. The Indonesian Bjorgen le Biome. Do Bjord as a gaboma, Nick what be a bit top yabi, Manyawa da Bjorgen le Biome. Belluwe, Bjor Bjor, same so yabu. Yamanangama, beat a mass a gawaini. Pure than Javu da bong, and get on. Alumanda de ma Toya, Vidman yen at Fuji. She knew Jangaya cha beta. A Vidamazagari, Biobi, Nyenya, Konya. Dio de out. A yen Konyang and Lapivagan in that tap out her pick on it. No. Edelu Hamu, a yen Konya, Yamwetty on Pitot. Makana Yauli Taubia in Le Makana Edilu, Machisi Yauli, Pinya Shisur, Pelluve, Pio Pio Chinayam Kupoma Dinzi Lion Lep Chinayam Nikwa Biro Pio in Leve, Chishinayam Dilu Nikwa Bi Pio Chinya D. Sisura, you Mloa, Ude Edilu. Pinya City, Sunu Wema, Diluve Lina Jare, Sura Milena Minia, Tamire, Catampana Bandi, Raza no Talamandi, Mizu Yazarigaro, Blue Swinny Rada, own it. Raza no Maharaza Talabi. Ekan Wutum Badi Sanandi, Yodan Wutum Villa Medi. Mizui Hazari, Swinu Boy Majaro. The Sundaku won't come beat up. Bian Lan beat up. Ninsume Suyen, Yodan Wutum Villa Medi, Sanjeme Suyen. Dada Tandan Anna Bindi, Imada Tandan Banita di Eon Corazano, Tanlabandi. Mizu Yazariga Anane
biết thằng ngồi chăm mặt đặt để mấy bé thì có biết bé lại già sao mà con nào đâu ngặt đam yêu khu đam yêu thì có biết bé lại sao sao bây giờ suy nghĩ của em mà tôi anh này yêu bây giờ biết bé đặt để ở là miền xuôi nhà xa đi vậy lâu thông lâu đi về ở là lâu miền thôi nhà xa đi ha à cứ lâu suy nghĩ của em mà đi sẽ gả đi mai em mới biết gì tôi mới chạy đến sẽ gả luôn bây giờ em mới biết gì à biết thằng khát đặt để đam miền xuôi nhà xa đi suy nghĩ của tôi khó thế ở lâu bây giờ xin anh thấy anh xem giờ lại đây các mi lại nam mi nhá Pandita Vada Ham Pandi Talabai Dami Tavi Rabjanya Si Swinu Ni Swinu Bhamma Ere No Raza Vada Minzo Yazari Swinu Ni Uma Swinu Bhamma Ere Vita To Patanto Talabadu Simpya Ye Ye Wong Wong No Pyo Bha Ma Chao Mayon Ye Ye Wong Wong Ne Pyo Sya Sim Pyo Bha Palu Pyo Bhamma Yatha Bhikkhu Nava Xem phía ye, trên đầu mồi ye han nẹp biếu đờn lu, cô yên đi nẹp biếu đờn lu, u ba da gar trai gar đi nẹp biếu đờn lu, cháu này chỉ đi mà sau đi đấy, Aramika yán sau số đấy, lu đi nẹp cáp yá đi nẹp biếu đờn lu, lún lún lê lê chi, biếu này mà đấy, lâu quá tu men so bi đó, cháu xem lâu bao bu, bên nhà sĩ suy nuôi nhiều tu suy nuôi ba mẹ được. Mì lên nằm mì nhìn ông khan lại đấy. Ấy đi mà, xin năng tình ạ, thả sư yên có mì, xuyên nguy trả rạp bộ. Ấy đi mà, mì gồm lì đất khu, mì lên nằm mì nhìn ạ, xa mì đi. Văn đi nà gà tì nà bố sĩ tà mì. Xin nà gà tì nà mì gồm đất khu mì rò mì hết. Sau đó, bố sĩ mà hà ra ra, mì nhìn mì bà. Bố sĩ đó tí mê bán đề, mê bì bì bà đấy. Nó, mê bà sở, ở đây vì đó mê bì bì đấy. Sở ra xin bà, xin nà gà tên nà, vô tí sĩ đà mà hà ra ra, bố nhìn là phê bì bì đấy. Tu gà, mà mê thế bè nà, tu mê bì bì lù bèo ra, tu gà là phê bì bì lù bèo lại đấy. Kênh bà nà bán đề, vô tí sĩ đà. Xem giá cả bà phì ra rồi nè, sau đó kinh bà nà đề giá bố sĩ đàn, mình nhìn ai ở bà mê ra rồi. À chế đến ở đây lúc biểu lại đó, nó. Mê bì bì, hò là, mê bì, sau đó hò là phê bì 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 biểu lại đó. Bà phì ra rồi, sau đó bà mê lù rồi. Ở đây lúc, à cắt cắt chân tỏa trụi ra bộ, nó. Sau đó cắt nè, nhá yên nhận đi, thế chú rồi cháu ăn ăn phía đó mà lấy mấy bì bì rồi hay mấy lần mà mấy thứ này ngã mấy bì bì bây giờ rồi cháu ăn ăn phía đó xin là cái đấy là cháu ăn mà phía phu mấy bì anh lại phía bì bì lụp vô lại đấy à vì ba phía bì ra đâu rồi ba mấy lụp đâu rồi số bảy phía là ở đây lụp nhân sang lấy được khu ha bị đoạn ở đó nhân sang lấy à cũng lụp mấy con lấy mấy lại đó đó đã liên nhân phát là để bông cù rìa nhân xóa nhân ngũ sanh sanh tật để ni nè mi để mi không hiểu lý gì bỏ ở làm hiểu luôn về nó mà nó lấy mà vui đầu đại un chao đại sư ra xí ai mà vui đầu đại un chao đại cả bát ma mà vui đầu đại un xia rồi gì cả sang yên xia rồi lao u sàn đạo mấy con đực mì đấy nhà nhà tôi sẵn tật đấy anh này mì ra bây giờ lại xế chi bỏ mau sàn đạo ấy lên lên này ní lên lên này ní lên lên hả bên này cháu này quậy nó lên lên này ní lên lên này ní lên lên hả bên này cháu nó số ấy xe rồi xe lại để tấu nhau mà phía nó em biến cho mà là sinh ra chỉ phần nào trong, tu mê để mê con ngã, à lên lên này, ní lên này, ní lên lên thế, đó,
ญาญญันด้วยสังสารจิตะบลองตั่วเล่ตะเล่สอมีดาฉะฉิ่ผิดอ่ะ3จองมาพะอะมะอะเพียงผิดณ6จองมาผิดเพราะณ6จองนั้น6จองไอ้ตัวอ่ะ3จองรู้ผิดสังสารจิตนี่อะเล่เล่เนี่ยหนีเล่เล่สอดาเล่ญูเนี่ยเล่ตะเฉยออกเปล่าอะนี่เล่เล่เนี่ยหนีเล่เล่สออะเล่เล่อบาวิน3จองผิดมาซะเอ้อถ้าโหฉะฉิ่เมนตะพุโหลเล่สอดาญาญญันญันด้วยสังสารตะ အဲ့လိုပုဂ္ဂိုလ်တူတယောက်ဟာလက်တွဲပြီးတော့ပြဿနာတစ်ခုကိုဖြေရှင်းတော့မယ်ဆိုရင်တကယ်ကိုညာဉာဏ်ဆွေးထက်သက်မှုရှိသလားထက်မြက်မှုရှိသလားဆိုတော့ရှိတော့ကစူးစမ်းလေးလာလေးရှိကြတယ်ပေါ့နော်ပညာရှိတွေဟာဒီလူပညာရှိရလားခိုင်းလို့ရောရနိုင်မလားသူနဲ့လက်တွဲပြီးအလုပ်လုပ်လို့ဖြစ်မလားအခုခေတ်အင်တာဗျူးတွေကတော့ဘာတွေဗျူးတွေတော့မသိဘူးနော် အဲ့တော့ဒီလူရဲ့အရေးအချင်းဖြတ်ထိုးညံဘလောက်ကောင်းလဲဆိုတာဖြူတာပဲဒါလဲအဲ့ဒီလိုဖြူတာစာပေကျမ်းကမှာမှတ်တမ်းတင်ထားတာတစ်ခုရှိတယ်ကိုရိုင်းကိုဋ္ဌာနသာသနာပြုလွတ်တယ်ဆိုတာသာသနာတော်232ချောင်းနှင်းမြောက်မှာအသောကဘုရင်ကြီးကအိန္ဒိယကနိုင်နေပြီးတော့ကိုရိုင်းကိုဋ္ဌာန မြန်မာနိုင်ငံသူ့အနာဘူမိအပါဝင်ကိုဋ္ဌာနသာသနာပြုဆင်လွတ်တယ်အဲ့ဒီသာသနာပြုဆင်လွတ်တဲ့ထဲမှာအသက်မင်းကြီးရဲ့သားတော်တော်ဘာဖြစ်တဲ့ရှင်မဟိန္ဒဆိုတာရှင်မမဟိန္ဒကတီဟိုကျွန်းကိုသွားပြီးတော့သာသနာပြုဖို့တောင်းအောင်ကြတယ်သူနဲ့အိဋ္ဌိယစတဲ့ရဟန်းတော်တွေနဲ့အလုံး၅ဦးတီဟိုကျွန်းကိုသွားကြတယ် တေယောကျွန်းသွားပြီးတော့အနုရာဏပူရာမြို့ရဲ့ရှေနာလေးမှာခဏိခေတ်တော်မဟိန္ဒလိလို့ခေါ်တယ်မဟိန္ဒလဆိုတာမဟိန္ဒတလရှင်မဟာမိန်ဒဆင်းသက်တဲ့လွင်ပြင်လို့အဓိပ္ပာယ်ရတယ်စေတီယပပတာလို့လည်းခေါ်တယ်သူတို့နိုင်ငံမှာအနုရာဏပူရာမြို့နဲ့တိတ်ပြီးတော့အဝေးကြီးမဟုတ်ဘူးအဲ့ဒီတောထဲမှာတောတောင်မှာ ကောင်းကင်ကကြွလာပြီအဲ့ဒီမှာဆင်းသက်တယ်ဆင်းသက်တဲ့အချိန်မှာထိုစဉ်ကတီဟိုကျွန်းကိုအုပ်ချုပ်နေတဲ့မင်းကဒေဝနံပိယဒိတ်တာလို့ခေါ်တယ်အဲ့ဒီဒေဝနံပိယဒိတ်တာမင်းကြီးကသူကလဲတောလဲဖို့ထွက်လာတယ်တောလဲဖို့ထွက်လာပြီးတော့အဲ့ဒီတောင်ခြေကိုရောက်လာတယ်လေတွေများတွေနဲ့တောကောင်တွေကိုလိုက်ပြီးအပျော်ပြစ်ကြတော့နော် အဲ့ဒီလိုရောက်လာတဲ့အချိန်မှာရှင်မိန်နာကဂျန်နဲ့နောက်လိုက်ဘူပါရီနဲ့ကွဲသွားအောင်လမ်းကြောင်းပြောင်းပေးလိုက်တဲ့အခါမှာဒေဝနံပိယအနိဒာမင်းကြီးတူတဲ့တော်ထဲမှာရောက်လာလမ်းကျုံပြီးတော့ရောက်လာလမ်းပြီးတော့ခေါ်လိုက်တယ်တိဒ္ဒတိဒ္ဒအီတော့အေဟိဟေတိဒ္ဒဒီဘက်လာခဲ့ဒီဘက်လာခဲ့လို့ ဘုရင်ကိုနာမည်နဲ့ခေါ်နိုင်တာသူ့နိုင်ငံမှာဘယ်သူကခေါ်ရဲမလဲအာအသင့်သွားတယ်ဒီတောကြီးတောင်ကြီးထဲမှာငါ့ကိုနာမည်တက်ပြီးတော့ခေါ်တာဘယ်သူတို့လို့ဆိုလှမ်းကြည့်လိုက်တဲ့အခါဖန်ရီဆုံးတဲ့အဝတ်ကိုဝတ်နေဝတ်ထားတဲ့ဘုန်းကြီးတစ်ပါးဖြစ်တယ်ဘုန်းကြီးတစ်ပါးဖြစ်တာနဲ့ဘုန်းကြီးဆိုတာလဲအတော်ကမင်းကြီးစီကကြားဘူးထားတော့အတော်ကမင်းကြီးပြောတဲ့ ဘုရားရဲ့တပည့်ဘုန်းကြီးတွေဆိုတာဒါနေမှာပဲဆိုပြီးတော့အနိကချင်းကသွားတယ်အဲ့လိုချင်းကသွားတဲ့အခါမှာဘုန်းကြီးမမြင်ဘူးသေးတဲ့ဘုရင်ကိုရှေးဦးစွာဘာလဲဘယ်ကလာတာလဲဘာလူမျိုးလဲဆိုတဲ့မိဂွန်နေမိတဲ့အခါသမဏမယံမဟာရာဇဆိုတဲ့စကလုံးလေးနဲ့စပြီးတော့ တို့ဟာမြတ်ဗုဒ္ဓရဲ့တပည့်သမဏယဟန်နေဖြစ်တယ်။တမင်းကြီးတင့်နိုင်ငံကောင်းကျိုးချမ်းသာရဖို့အတွက်တို့လာရောက်ချင်းဖြစ်တယ်ဆိုတာနဲ့အဲ့ဒီမှာအတော်ကမင်းကြီးစီကအတော်ကမင်းကြီးနဲ့ဆက်သွယ်ရှိတော့အတော်ကမင်းကြီးပြောပြောနေတဲ့ဘုရားတာဝကယဟန်နေဆိုတာဒါနေမှာပဲဆိုပြီးဒုတုပ်ပြီးအယိုသိပေးလိုက်တယ် အဲ့ဒီအချိန်မှာ
Simamenaga. Did you want to be a day that mea? Yan yan do your temia mushiela. Do nanga let duvido. Tadana buing your simbimla. So that a doin it. Do ye yan yan do you, tishi luye. May yan light at the up. Eddie may go lady, madam de tarashir. Ananama painavin ye shir. Deep in the laroso. Divare, tapainavim. Tabye. Deep in every madaba. The cha a benio shidala. Deep in every madaba. The cha painavin yo shidala. Painavin yashiva. Tabye, deep in every ye. The cha painavin ye chantai. The cha de beni shil. Shivare, eradia, painavin om hofu. The cha de beni yashiva. Come eat it. The Dacha pain even the Dacha the pain the petal light. Pavin she did also. Deep pain even she up of yarn. No. Dacha the pain the Dacha pain even the Dacha the pain the Dario petal illusion. Dacha the pain bashi the less. Deep pain even she did up all. Chachem she. Chachem beetle. He called me, hold it. Yan yan de Santa Chira. Now the car, tapido, me going to cook me. The many ma, swim you tajin is sheila. She bade, swim you de, my sheet. Dave, swim you tajin ego, pay time to the sheep. Ludi, my she bade. Eddie, swim you de, swim you, Madore, Ludi, ye. No. Swim you moho do re, swim you re, pet hala and badushi de donso. Tabido she da bor. Chechini pinide, no? Oh, swim you re, or swim you madore luri, pet hala do, badushan de donso, do go to mini tate kalejan. Edo de vido she da bor. Edo, nale thought. She may naga the watcher. Eh, yan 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 de alone temia tabe, so be. Let dwelloro, simbi bilu. Dillo. The Cardian Luriha. Go go. Made me tatabo. The Carunga bo being what to them a bar. Luri dore twelare come. Allo the agent sending out twelar. Piano me sore carjaro. Consol loaded Luria, zira, any out don't so zira come. 1, 2, 3 zira, setty out for it. Setting out there, Majina Taji Taji. Arlo Taji Nirega. Do a do the agent out of Piao Navy, Ludi of Piao Navy. Ero, did I be a loom Piedu? Taji Biami, Ajira, Malula. 1, 2, 3 Taji. Setting out where you do ya. Erane, Nana Yachi Nid. Memuda, a Yashi Dioga. Did you leave alone in our Me like do. To know me sweetie of Yoni Lucia. Penny out lara, Roman, sending out lara. Hold what? Say there, ye chill like do, a ye reg on ten, sending out. Ye reg on, do ye dread egg on, do what do made. And do as in sending out ye. A minute Yoni reg on, I shall be me, me, and I'll be me room. Ah, Jesu ten, a jodu, beba me, come yalogen, which ye. No, but some be me. General Shabiza Masa, eh, call me. Mien si laro, mien jabogo, you la vido. Jabone, or a 1, 2 nesovi. Deo chingo, jaboline, yai yai vido. Si lara, set the out beefs. Sunday on yaujero, a year ago, you are 12 so. Meha, Sunday on yaupeso, nana yai light of a taco. Jesus didn't like that, Joe Pionida. Ludi of Pioni, Ludu, Toka Yauna. Jesus didn't like that as a pure day. The Logama Ludi had a caracaja, Jizia, if she did the ball, no? Aguleva, Yan Yan Ludi, Tempyamu Shia, Tempyamu Meshi Wusu, Timmy Gonlin and Lenita. Agu
Shema meina ga Dewa Nabi ya di dalam minggu minggu ni mili Parasika antakarare ma dahu madan di ntar Eri minggu nam yugu milai pide nama Eh Tu net le dwelu ro ya bi Pienya temya dabe subi tabocha Era luwe Mili na minyi ale Shena ga di nari Minggu ni milai takulu ไม่มีสวยวันเล็บพี่บีบีดูเปล่าตู้ไม่บ่นเลยพามีลูรู้พาพี่ลูรู้พาพี่รารู้สอพามีรารู้เนี่ยเปลี่ยนบีดูเปล่าเลยเอริบาร์เนี่ยแม่ตบหัวจ่าตัวเองดีเช่นนากาเดินหาเท่าเทียมยังมีสีบาร์เลยสวยนุ่ยลูรู้ยาบีดูเบียนี่ตบหัวจ่าไปปันดีโตโคยังเบิกคู่เลยที่พงศ์ยังยันเท็ดเลย บัดนี้เราไม่ยันตัดเองตั้งลับปิดตัวงานนี้สวยนี่บุญยาตุจันไหนเนี่ยสวยนี่ตัดดีสิเร่พะหุกานิสามีธานานิปุสิตาบานิบุญตันดีงานเย็นเนี่ยมาเลยมีคนนี้มีไอซีนี่เร่ตัวก็พิจิกาดงมงูลีลาทาร์เรกามาตัวเย็นเนี่ยมาเมชินารีโอซีนี่เร่บ่เนาะมีเจนารีมีไอซีเอร่าเรื่องรู้ ยาวะอปุสิตานี่ยี่วะเอร่าเรื่องงั้นไม่บูชินี่เลยถ้าไปแม้เชิงจีไรเดียกข้าจารอไม่ก่อนนี่ไม่รู้มาโกงเงี้ยอัฐาตุริโยอัฐังก็ไม่ได้ดีเนื้อเวโนเมพี่นี่ล่ะรันบูชูกันตัวเองที่สี่ปีเอาไว้ยี่ขานาละลายถ้าโอ้สี่ปีเอาไว้ยี่ขานามาเป็นนี่อัตวะชูตัวละ เออเราเช่นนั้นก็ได้เนี่ยด้วยเรื่องเชิงเลยมาสกับเบี้ยเอ็นเบี้ยเอ็นเนี่ยคุณนิวเอ็นตัวอะไรเออเราดีนี่งานไม่นิ่มเลยสูรุษีเนี่ยนิมวิ่งเงินปีมันพอฟูจ้าจามุอัฐาตุริโยอัฐังก็ไม่ได้ดิไม่ได้ลงไม่นิวเอ็นตัวเลยไหมยานุนันตุยอันเดบุรีตั้งลับเบี้ยเนี่ยเช่นอาจจะมานั่นด้วยเป็นปีรอสวยนุ่ยไหม สิ่งเท่ามาเอริลุสิกุยาปีเด็กขามาตัวพาพี่อะไรตรงส่วนตัวน้องก็ไล่ล่าเลยเทวมันดีอาเสะมาจิ้วไม่เบรเทวมันดีอาอิดารอสเทวมันดีอาไม่เบรเทน่าฮิตตรงพัฒนาตาอารอสยาตีเช่นนั้นเองก็ไม่ชอบไล่เด็ก ตุยอันที่ปุริเรียนยาตัดเองตั้งลาบอบวยตัดดีนั่นเรื่องมาเป็นเนี่ยเชื่อเดินสุนุยเวลลุกเมื่อสุราวเมื่อเช้าไรเดียสวีโรเป็นยี่กันเนียกัตตาเอริเจมาเชนากันเดียวเสกโคราโรปารุบามาเมลูตุไทยเนี่ยเนียกันเนียทาร์ไลทาวีโรเมนุเชนากันเดียวเช้าไรเนี่ยเพียงอาจจะมา ดูนั่นด้วยมาเป็นบีโร่เสบีสุนุยจามะสวีโร่ยะท้าสีบีโร่ทรัคขวาตัวเป็นเนี่ยเช่นเช่นยะท้าบอดเด็บีมองทรัคตัวยะท้าสีมองตัวเรียกค่ะตุกัสสะกะสิทธิ์เท่าโอ้นาคาตีนานาคาตีนานาคาตีนาเนี่ยดูรูดูรูลีเปียวบีโร่แต่หลังลงนาคาตีนาตัดดียาบีตัวเรเอ เนี่ยพี่อาจจะมาด้วยใจดีรับบ่อะไรลูกตัวอะไรเอริมาเทวมันดีอะก็ชาวเดชนาการดีนาวราชบัณฑิตอีวามาสิบปีอาบีเนียดีรู้ชาวเคเรพยาสิบปีอาอุชาวผู้มาเกเรพยาตัวอันดีบุรีตั้งลาบบ่อยเด็ดดีเมื่อเดียจีเนี่ยพี่เองอะว่าอะไรอาชีพเดิมเบี้ยว นั่นด้วยมาส่งเมลุเปียวตัวเรียพยาสอเสนาเดน่าเลยเขามาบีเปียวจาระโป้สบีเล็กขนาดเอเรลูเนี่ยมาจีเรียเปียนตัวบีน่าวเดียเนี่ยนั่นเนี่ยชาวเดียข้ามามาจีเรียเอากับวิญญาณสิข้าราวเวข้าราวเวเนี่ยมาจีเรียเอากับดูเรื่องสอเทวมันดียาเร่น่าวเดียเอากับอนันตกายา
Now the yoga in Mingura. Now the yoga taba tina. Eri, a majinli yoga, Nandu and Wembiro, Pianisi, Tanaudi Nyare, Shinagati Nau, Pinayaromala. Nandu and Uchavu, Shinagati Na, Topinayaromala. Soro, Pianya, eh, Pinlai. Shimini Yam Penaba Pingyam, eh? To Pioro. Minya Biolid. Chuachin the Lao Chua. No? Penaba Yalu Madamahu. Turo Chuachin the Lao Chua like a lupim. Soro. Tava de na maga bawim Biorum, so. Shimini Sian Sevala Pejuara Gomare. Pienya Mahogu. จั่วเจินตะเราจั่วปะสิดุติยาเจินตะคาทับเปาะเปียตติยาเจินเนี่ยจั่วเจินตะเราจั่วว่าสิลูกเปาะให้ตันเนี่ยตัปปะฐีนาก็เสบ้าหลอกไปปิดน่ะบ่เนาะเปาะเอริจ้ะเราเปญญะตู้ก็งอกเนาะตัปโพตะกะรอปฏิปาฏิโตปฏิยาฏิโตนั้นเนาะมา ลูกบุตรหมู่ฤาเส้นเด็ดอกุศลเอาลงเส้นเด็ดคงผิดเอริลูกเส้นเด็ดผิดงาก็ปิญญ์เราเป็นลูกเปลาะถ่าเราเมงาโอทัฏฐะปิรเสบ้าเวเสบ้าเวเนี่ยเปลาะเลยเนาะอหํปนามิยัตติเกภิกขุเอสสติตัตติเกหิภิกขุติตัตติอากิสสตุชินากะเตนะเบเนบ้าเนี่ยจั่วเจินจั่วเจินทุสานะใด จ้าบะเสลุงาเปาะถ่าดาบาเพลุงาโหทัดๆพี่รอดีลุเปาะว่าดาโดงามะตั่นไหนนามะบ่เข้าดาอกงลงจั่วแลอกงลงงาหลุไหนแลลุเปาะไล่ดอตัปปะไฑนากุฏตวายอสกามะเปาะเยรอุเสร็จพี่รอเอ้อน่ะเนี่ยตุมะบารอกอมัจจิ3อย่างเทวมันติยาเยนันทกายายะเมงกุระตรุ3อย่าง ช่องตั้วပြီးတော့ရှင်နာကဒေနာတော့ပညာအတော့ပင်တော့နန်းတော့ရောက်လာရှင်နာကဒေနာနဲ့အတူသူနဲ့အတူပါတလိပုဂ္ဂလိုက်လာကြတဲ့ယဟန်တော်၈တောင်းနဲ့အတူတကွာပါလာအဲ့တော့နန်းတော်မှာယဟန်တော်၈တောင်းကြွားရောက်ပြီးတော့လာခဲ့ကြတယ်ပေါ့အဲ့ဒီလိုကြွားလာတဲ့လမ်းမှာအနန္တကာယအမချိ ရှင်နာဂသေနာနဲ့အတူသွားရင်သူခေါင်းထဲမှာပေါ်လာတယ်သူမရှင်းတဲ့မေကွန်လေးတခုမေးတယ်အဲ့ဒါကိုမိလိုက်နာပညာမှာမေကွန်နံပါတ်၄အနေနဲ့မှတ်တမ်းတင်ထားတာရှိတယ်ပေါ့နော်မိလိုက်နာမင်းကမေးတာမဟုတ်ဘူးနန္ဒကာယဆိုရယ်မှတ်ကြည့်အမေးတယ်သူမရှင်းတဲ့မေကွန်လေးတခုသူမေးတယ်ဘာမေးတော့ဆိုဗန္ဒီနာဂသေနာယံပနိတံဖြူတိနာဂသေနောတိ ကတမောအိဋ္ဌာနာဂသေနအရှင်ဘုရားကနာဂသေနလို့ပြောတယ်တဲ့အဲ့ဒီထဲမှာဒီထဲမှာအရှင်ဘုရားပြောတဲ့နာဂသေနတဲ့မှာဘယ်ဟာကနာဂသေနအစစ်လဲဒီမေကွန်လေးကိုမေးတာသူကအဲ့တော့နာဂသေနမထေကကောပနိဋ္ဌာနာဂသေနောတိမင်းယတိဘသူဟာနာဂသေနလို့မင်းထင်တယ်လေတဲ့ ဘုသူကိုနာဂသေနလို့မင်းထင်တယ်လို့ဆိုရောတော်ဗန္ဓိအပ္ပန္တရိဝါတော်စီဝပဝိတ္တိစေဝနိခမတိစာသောနာဂသေနောတိမင်းညာပဲအရှင်ဘုရားတဲ့အရှင်ဘုရားနှာခေါင်းကအမြဲတမ်းလေးရှူးနေတာဝင်လိုက်ထွက်လိုက်နေရှူးနေတာအဲ့ဒီလေးဟာအသက်ပဲ အဲ့ဒီအသက်ကလေးကိုနာဂသေနလို့ထင်တယ်ခေါ်တယ်လို့ထင်ပါတယ်တူပြောတယ်ပမာရီလည်းပြောတယ်နော်အသက်ရှူတယ်လို့ပြောတာနော်လေးရှူတယ်လို့မပြောဘူးအသက်ရှူတယ်လို့ပြောကြတယ်သူကလည်းအဲ့ဒီရှူလိုက်လို့ဝင်သွားတဲ့လေပြန်ထွက်လာတဲ့လေအဲ့ဒီလေးကိုအသက်လို့သူကထင်တယ်အဲ့တော့ဒါနဲ့နေသည့်အတွက်ကြောင့်နာဂသေနဆိုတဲ့အထဲမှာကျန်တဲ့ကတော့ ဒီဘော်ရီကြီးယုတ်တုကြီးယုတ်ကြီးပဲလေဒီလေးလေးဝင်ထွက်နေတာလေးကိုအသက်လို့ထင်တယ်
ပမာရီကလည်းအသက်ရှူရသွားပြီးအသက်ရှူတယ်ဆိုပြီးတော့အသက်ပဲပြောနေကြတာလေးကိုအသက်ရှူတယ်လို့ပြောတာเนาะအဲ့တော့သူကလည်းအဲ့ဒီလေးကိုပဲအသက်လို့ထင်တယ်အဲ့ဒီအသက်ဟာနာဂတိနာလို့ထင်ပါတယ်လို့ပြောတဲ့အခါကျတော့အဲ့ဒီလေးဟာထွက်ပြီးတော့ပြတ်မဝင်ဘူးဝင်ပြီးလို့ရှိရင်လည်းပြတ်မထွက်ဘူးဆိုရင် လူတယောက်ဟာအသက်ရှင်မလားရှင်နိုင်မလားမရှင်နိုင်ဘူးတဲ့သူကပြောတာလူဟာအသက်ရှူသွင်းလိုက်ရှိုက်ထုတ်လိုက်ရှူသွင်းလိုက်ရှိုက်ထုတ်လိုက်အဲ့ဒီလိုနှစ်ဆက်လေးနိုင်မနေ့ကမနာရှူသွင်းနေတယ်ရှူသွင်းရှိုက်ထုတ်လုပ်နေတာအဲ့ဒါရက်သွားလို့ရှင်ရှူလိုက်တဲ့လေကပြန်မထွက်တော့ဘူးရှိုက်ထုတ်လိုက်တဲ့လေကလည်းပြန်မထွက်တော့ပြန်မဝင်တော့ဘူးဆိုရင်သေးတယ်လို့ပြောကြတာ သက်ရှူရက်သွားပြီဆိုလို့ပြောတာเนาะအသက်မရှူနိုင်အသက်မရှင်နိုင်ဘူးဆိုတော့မရှင်နိုင်ပါဘူးတဲ့ကဲဒါဖြစ်နေခယူသင်းမှုတ်တဲ့လူတွေကြည့်ပေါ့ကွာခယူသင်းမှုတ်တဲ့ခါကျတော့အဲ့ခယူသင်းမှုတ်တဲ့လူတွေကခယူသင်းကိုမှုတ်ကြမှုတ်တဲ့အခါမှာအဲ့ဒီလေကပြန်ဝင်လာတဲ့ခယူသင်းမှုတ်ပြီးတော့တွဲလိုက်တဲ့လေကအဲ့ဒီလေကရော ပြန်ပြီးတော့ဝင်လာသလားမဝင်ပါဘူးအဲ့ဒီတိုင်းပဲပလွေမှုတ်တဲ့လူတွေပဇာကနေမှုတ်ပြီးတော့ပလွေသွင်းလိုက်တဲ့အခါကျတော့ပလွေထဲမှာအတန်လေးထွက်လာတယ်ပေါ့နော်ပလွေတန်ကြားတယ်ဒါပေမဲ့အဲ့ဒီလေပြန်ဝင်သလားဆိုမဝင်ဘူးထို့တူပဲကြွဲကြိုးတို့နွားကြိုးတို့ကြွဲကြိုးကိုလည်းပဲ မှုတ်တဲ့ဟာလုတ်ပြီးတော့မှုတ်သွင်းလိုက်တယ်အဲ့ဒီလေကလည်းပြန်မဝင်ဘူးဆိုရင်အဲ့ဒီလိုမဝင်တာနဲ့သူတို့မှုတ်ထုတ်လိုက်တဲ့လေတွေပြန်မဝင်တာနဲ့ဒီလူဟာသေးသလားတဲ့ဆိုတော့နော်ဗဇက်ကမှုတ်ပြီးတော့ပလွေမှုတ်လို့ပလေတဲ့ပလွေတဲ့ရောက်သွားတဲ့ခူးသင်းမှုတ်လို့ခူးသင်းနဲ့ထွက်သွားတဲ့လေအဲ့ဓာတွေဟာပြန်ဝင်လာလို့စမွေးဘူး မဝင်နာနဲ့ဒီလူဟာသေသလားလို့ဆိုနော်အဲ့ဒီလူထွက်သွားရဲ့သေလားဆိုမသေဘူးဒါဖြင့်ဘာဖြစ်လို့သူတို့မသေးတာလဲတဲ့သူတို့ဘာလို့မသေးကြတာလဲဆိုအနန္ဒဂယမကနာဟံပတိပလောတရားဝါဒိနာတတ္တိန်သံလပိတောအရှင်ဘုရားနဲ့တပည့်တော်မပြောရဲတော့ဘူးမပြောထပ်တော့ဘူးနော် ခေါရခေယူသင်းနဲ့မှုတ်သွင်းလိုက်တဲ့လေကဒီလူမှုတ်တဲ့လူရဲ့ပဇာတဲ့ပြန်မမဝင်တော့တာလေ။ရပြန်မဝင်တော့ဒီလူဟာသေသွားလား။ဆိုတော့မသေဘူး။အော်မသေလို့ရှိရင်နော်။ဘာကြောင့်သူမသေးတာတော့။မဲမစင်းစားဘူးလားလို့ဆို။အဲ့ဒီမှာနာဟံပတိပလောတရားဝါဒိနာတတ္တိ။တန်လပိတု။ရှင်ဘုရားလို့စကားတတ်တဲ့ကိုရောနဲ့တပည့်တော်ဆက်မဆွေးရင်းနဲ့ဘူးတဲ့။သာဓုဗန္တိအထံသဘေ။ အရှင်ဘုရားအတိအကျပြောခြင်းတဲ့အကြောင်းအရာလေးကိုတပည့်တော်ပြောပါလို့ဆိုရှင်နာဂတိနာပြောတယ်နေသောစီဝေါ်အဲ့ထွက်တဲ့လေဟာအသက်မဟုတ်ဘူးကွာတဲ့နော်နှာခေါင်းကရှူသွင်းတဲ့လေနှာခေါင်းကထုတ်လိုက်တဲ့လေဒါအသက်မဟုတ်ဘူးတဲ့အတ္တတာပတ္တတာနာမေတီကာယသင်္ခါရတဲ့ကာယသင်္ခါရလို့ခေါ်တဲ့ထွက်တဲ့ဝင်တဲ့တာဖြစ်တယ် กายသင်္ခါရလို့ခေါ်တယ်သက်ရှင်မှုအတွက်ဒီလေဟာလေဟာအသက်မဟုတ်ဘူးသို့တော့အသက်ရှင်မှုအတွက်ထောက်ကူဖြစ်နေတာဒါဖြစ်တယ်အတ္တတပတ္တတာကာယသင်္ခါရဆိုတဲ့အဘိဓမ္မာကျမ်းတုတ်တန်နေမှာလဲပါတယ်ကာယသင်္ခါရဆိုတာဘာလဲထွက်လေဝင်လေကိုကာယသင်္ခါရလို့ခေါ်တယ်ဘာဖြစ်လို့ရောဆိုရင်ကာယနဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်နေတဲ့လှူရှားမှုတစ်ခုလေဝင်လေဟာ ဝါယောထတာဖြစ်တယ်အသက်မဟုတ်ဘူးလို့ဆိုတာ။အဘိဓမ္မာတရားအရရှင်နာဂတိနာကသူ့ကိုရှင်းပြတယ်။ရှင်းပြတယ်။အဲ့ဒီနေရာမှာကာယသင်္ခါရဆိုတာထွက်လေဝင်လေမျှကိုသာပြောတာ။ဒါလူအသက်မဟုတ်သေးဘူး။လူအသက်မဟုတ်ဘူးဆိုတဲ့အကြောင်း။လူအသက်ရှင်မှုအတွက်ထောက်ကူတာပေးတာဖြစ်တယ်ပေါ့။သူကအသက်မဟုတ်ဘူးလို့အဲ့ဒီလိုရှင်းပြလိုက်တော့မှ
Di twelve wili go tadalo adalo ten lade ananda kaya amachiha to voja doavi. Pura bada si kupion doare da ainiama madali de kupo no. Landoaye mbegum be doare. Erelune Pena no yaw doata. Pena no yaw doar. Yaudega be in ya siman chabu tare di. Yahan shit thou. ရှင်နာဂတိနာဘာဝင်ရဟန်းရှင်းတော်ဆွမ်းခဲဝဲဘောစဉ်ချွချင်းရတာအဖျားပြားတွေကိုစက်ကလှူတန်းတယ်အဲ့လိုစက်ကလှူတန်းပြီးတဲ့အခါမှာဘာလျှောက်တော့ဆိုစက်ကလှူတန်းပြီးတဲ့အခါမှာဆုံးစားလို့ပြီးပြီဆိုတော့ရဟန်းတော်တပါးတပါးကိုသင်္ကန်းတစ်စုံစီတစ်စုံစီသင်္ကန်းအစုံ 7000 လှူ ရှင်နာဂတိနာကိုတော့တိစီဝရိဒုက္ခလူခေါ်တယ်နထသင်္ကန်းကြီးနဲ့တိစီဝရိသင်္ကန်းသုံးတယ်လှူတယ်တဲ့လှူပြီးတဲ့အခါကျတော့အရှင်ဖျားနာဂတိနာအရှင်ဖျားတို့ဆယ်ပါးလောက်ပဲဒီမှာကြံရက်ပြီးကြံတဲ့ကိုတော့ကြောင်းပြန်ကြွပါစီတော့เนาะသူတို့ဆွေးနွေးပွဲမှာကြံတဲ့ကိုတော်တွေမတက်နဲ့တော့ပေါ့အဲ့ဒါနဲ့ကြံတဲ့ကိုတော်တွေကြောင်းပြန်ကြွသွားကြတယ် အားလုံးရှင်နာဂတိနာနဲ့အတူတူကယဟန်ဆယ်ပါးနန်းတော်မှာထိုင်ပြီးတော့ကြံရကြတယ်အဲ့ဒီလိုနန်းတော်မှာအစဉ်သင့်ဖြစ်နေပြီဆိုတဲ့အချိန်ကြတော့မှဘုရင်ကြီးကခါတိုင်းလိုမဟုတ်ဘူးရှင်နာဂတိနာပေါ်မှာလေးစားတဲ့စိတ်ကလေးရှိလာရှင်နာဂတိနာတို့ယဟန်တွေကိုသူ့ရဲ့နည်းနည်းမြင့်နဲ့ ထိုင်ကုန်မှာထိုင်စေပြီးသူကနည်းနည်းနှိမ့်နဲ့ထိုင်ကုန်နဲ့ထိုင်တယ်အဲ့လိုနှိမ့်နဲ့ထိုင်ကုန်မှာထိုင်ပြီးတဲ့အခါကျတော့ဘုရင်ကြီးကရှင်နာဂတိနာကိုရှောက်တယ်မေကုန်နဲ့မေကုန်နေမေးကြတော့မယ်ပေါ့မေးဖို့ပြီးပြောလာရှောက်တော့ဗန္တိနာဂတိနာဂိမ်မိဟောတိကထာသန္လာမော ဆွေးနွေးကြမယ်ဆိုလို့ရှင်ဘယ်အချက်ပေါ်မှာအခြေခံပြီးတော့ဆွေးနွေးကြမလဲဘာပေါ်မှာအခြေခံပြီးတော့ပြောကြမလဲဒါဆွေးနွေးမှုနဲ့ပတ်သက်လာတဲ့အခါမှာအကြောင်းတစ်ခုရှာတာပေါ့နော်ဘယ်ပေါ်မှာဆွေးနွေးမလဲလို့အဲဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြောတဲ့အခါကျတော့ရှင်နာဂတိနာ အဋ္ဌိနမယံမဟာရာဇအဋ္ဌိကအကျိုးကျေးဇူးနဲ့ပတ်သက်လာတယ်အဲ့ဒီဘဝမှာဘယ်ဟာအကျိုးရှိတယ်ဘာရည်ရွယ်ချက်နဲ့လုပ်တယ်အဲ့ဒီအကျိုးတရားနဲ့ပတ်သက်လာတယ်အဲ့ဒီအကျိုးတရားပေါ်မှာလိုလားတဲ့လိုလားကြတာဖြစ်သောကြောင့်အဋ္ဌိဟောတုကထာသံလာဘော အကျိုးကျေးဇူးရည်ရွယ်ချက်ဆိုတာတွေနဲ့ဆက်ဆိုင်တဲ့မေကွန်တစ်ခုဒီပေါ်မှာဆွေးနွေးကြတာပေါ့လို့ရှင်နာဂတိနာအဲ့လိုပြောတာပြောလိုက်တဲ့အခါကျတော့မိလေနာမင်းကြီးကကောင်းပါပြီကဲစကားစားကြမယ်ပေါ့နော်သူမေကွန်တွေကအခုမှစမှာသူကမေကွန်တွေစားတာပထမဆုံးသူမေးမဲ့မေကွန်က အကျိုးကျေးဇူးနဲ့ပတ်သက်ပြီးအကျိုးတရားနဲ့ပတ်သက်တယ်ဘုန်းကြီးဝတ်တာဘာလို့ဖို့လဲဆိုတဲ့မေကွန်လားတခြားဘာသာတွေတော့မပြောတတ်ဘူးเนาะဘုန်းကြီးဟာဘာအတွက်ဝတ်တာလဲလူဘဝမနေခြင်းလို့ဝတ်တာလားပြင်းလို့ဝတ်တာလားလုံးမစားခြင်းလို့ဝတ်တာလားသို့မဟုတ်ဒီဖရာသခင်ရဲ့အမှုထမ်းမှုဝတ်တာလားတချို့ဘုရားဘာသာဘုန်းကြီးတွေကဘာလို့ဘုန်းကြီးဝတ်တာလဲ ပမာပြေပါဆိုဒုံလဘရဟန်းကံနေပြည့်တာနော်ဘာလို့ရဟန်းခံရလဲဒုံလဘရဟန်းခံနေမကဘူးဒုံလဘသီလရှင်လည်းလာသေးတယ်ရောင်တလုံးဆုံးခံပြီးတော့ဘာလို့သီလရှင်ဝတ်လဲဘာရည်ရွယ်ချက်နဲ့ဝတ်တာလဲရည်ရွယ်ချက်တော့ရှိရမှာလေအလုံးတစ်ခုလုံးတယ်ဆိုရင်ဥတီချက်နဲ့ရှင်မှန်းချက်ရည်ရွယ်ချက်ဆိုတာရှိကိုရှိရမရှိလို့မရ အဲ့တော့ဘုရားဘာသာမှာဒါဘုန်းကြီးရှိတာမဟုတ်ဘူး
Hindu bala malah puni sihir, Kristia malah puni sihir, mangdo, priesto sihir. Bayu aja ni wujud ada. Orang pada puni dia bayu aja ni le. Kristia puni Hindu puni dia bayu aja ni wujud ada. Ero yu aja tu siap. Eri yu aja ni pada biro. Mila ina menyiak. Kimantiya bandi domagam babesa. Semjaru, senyahan luda, bahadur le. Kosa domagam bermatong. Semjaru, miamane amienso, simanjaga bahale. Poniwadesura, bahadur le. No, amienso simanjaga bahale. Dari siam le, siap. Ero. Bari jiman biro, bari luka rong, sorok. Senaga dina pilih. Pura pada puni di, pasang puni wadai sorok. Mangkana jiwa jaga bar. Kendi Maharaja. Idan dukan nirosia, inyasa dukan na opisia ti. Ida datta Maharaja amakam babesa. Yasobhyaya tadhanaroma du yahan wote surahare. Yahan wote surahare. Dachatwa maho phure. Akhu yathare sinya dukha palu sungtayamale. Nauta sinya dukha dakhu. Mabhyaom palu loya male surahu tivo vata bahare. Dhabura vada phonjiriye jiva chaka. No? Bajang phonji vata ronsa. Akhu lesi yathare dukha. Chongyeng dhwa bhiro. Nauta dhukha dhukhu mayyabho. Ero di niyama. Dhukha sura bhao bhyora rongso. Alungtire dhukha de. Nenere diha. Yasabhyaya soma sakane jimese. Dhukha sura luyumyantira. Oya jenhaale dhukha, naya jenhaale dhukha. Diya jen hale dhokha, chitu khindu ne kwe niya jen hale dhokha, mongdu ne du niya jen hale dhokha. Lo jena maya rale dhokha so bhiro, dvasa jama hota re dhokha re shira le. Eri dhokha re bhyen, lumadhi tumadhi, dhokha lumadhi re hara bharo, tankhe de na pinsu para nekha na dhokha. Khana ngava yathara dhokha pshane re. Kana ngāvāji yādhara, hokmho sēnājībo, no? Lūrīgā yevīne nīlāma dhokhā lo tēnā. Vēnīrā ngāro dhokhā lo tēnāvū tēbīrā. Toto, yālāre chēngāne sābī, tū dhokhā bērā mayyama nāvēlī. Lūkvā yālāre sūrēgā, yāsābhyāgā hōrē, yābēkvē rūpātā obārā dhokhā tētā obārā hōrē. Shodhya yaji, shokha naji yala raha, dhokha yala raha, dhokha pshet lajim. Virana sura sikhansamu yala raha, dhokha yala raha. Tinya sura sikhmatamu yala raha, dhokha yala. Lungso siyomu sura, tinkhara yala raha, dhokha yala raha. Diseilu sura, vinyin yala raha, dhokha yala raha. Solura khanangava yala raha, dhokha yala raha sura. Bhavilu dhokha lu tammata le su. Phipi bhyan ni lu thawara pyaung lu ni le yaji phyan lu. Phipu bhyamu re ga amyera nisa ni lu dhokha. Homo sinza jibo. Ludiyao mwe la vi su. No? Taya da ga ni dala da ga ni dhani da phyan la. Dabshibi dhani da ga ni sani da. Sani da ga ni nina sa di lu yi pyaung pyaung la re kama. Shyan ni ma maho phu. Tepi-pi omen omen biro lare. Tuayin, layin, sayin, tauyin, piyoyin, babin, kaumbo ka swini ka piu. Pasathe ka tuari ka piu tue. No? Tijare ma nima kaunlu sikan tuara khana khana. Ero, khana ji yathare ludiyao ha. Piyongluwe nira ji gu, ma piyongluwe ao. Shattam jindu yam la, so yahu. Tuani ra ve tuara. No, dalada ni, nalada, tuanira tuha.
ตัวนี้ละตัวนี้เลยสิตัวนี้ละตัวตัวปีรอปิวลาดามหูน้องบัญญัติตัวตัวปีรอโอลาดาพี่เด็กบอกเอ๊ะแต่งานเสร็จจ่อลาบีสวยเนาะแต่พี่ไปย่อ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 ละเอ้ออะไรเลยแต่พี่ไปกงลาเลยนุบิโอมูเลยแต่พี่ไปย่อจ้าลาเลยเนาะยาสีเรียกมงลาเลยนาเรียกไทยลาเลยไปยีเรียกต้นลาเลย นาสมาผู้ผ้าว่ายาวลาบีเดียกครับเอ๋อะไรมาบ่มเลยตัวจับยาเอร่ากูจอลวันไหนบุดีลันสีลาสมิสิวไปดูมาเลยมาจอลวันเนี่ยพระบิดาเลยมาจอลวันเนี่ยจะช้าบิดาวันนี้เลยมาจอลวันเนี่ยยามมาลืมยูเลยมาจอลวันเนี่ยจะช้าลืมยูเลยมาจอลวันเนี่ยกบามาสิ่งเดียวลูรีอาลงฮะที่ปงสันเนี่ยเวตัวนี้ครับ เอ๋อเราจีไรไม่สวยกูอยากทาราดูข่ายยาทาราสวะไม่ทำมาทิ้งชาเราเอ๋อเราจีกูเป็นลูกนี้เนี่ยยับมาเลยที่บอกว่าปีตัวลูกตีตัวเองเราดีลูกขนาดคุยยาวมาที่ขันเราขนาดคุยยาวเนี่ยทราบอยู่บีส่งลาวมาเนาะมวยพ่อเจนลาลูกเจนตีส่งเงินลามาไปเอ๋อเราได้ขาดตีส่งตัวลูกเจนมวยพ่อเจนส่งลาวมาลาบีเนี่ยเราจะพยานีตีส่งเงินเนี่ยพยานีมวยพ่อเจน นอนสต็อปเปรอมาเยลุเมียเร่พิเศษนี่จะคู่เรามาแต่เวลเล่เล่เนี่ยทุกข์ยาวนี่จ้าดูสโลเร่เนาะไอ้เราดีลูกทุกข์อะไรยาวนี่เรื่องดูเรื่องจอลวันไหนบุขึ้นลันสีล่ะมั้งสิวมั้งสิที่ด้วยจ้าพยายามยาสอบยาเย่สู้มาหรอยาสโลเช่แต่ถ้าเราไม่ยอมบีรอยามอยู่เรื่อยๆ ไอ้ดุขาริเบลีเนี่ยยัดตามเปลี่ยนเลยนอกจากดุขาริคือไม่อยากเอาไปรู้แล้วว่ามันเลยไอ้เราตีสีบูด้วยพงศ์ยุทธาบาลดามมันกันเนี่ยนี่เนี่ยที่เราอยู่เจ้าท่าไอ้เราเสียมีนะเนาะเสียมีเนี่ยอยู่เจ้าพงศ์ยุทธาพยายามจะวิจิวงเงินลูกผู้เลยมหาผู้เนาะพยายามวิจิวงเงินลูกผู้เลยมหาผู้วันทั้งผู้เลยมหาผู้ อดีตเวก้าบาร์ร้องสวยอาคุเลสียาทาร์เรดูคาร์เรชูเนียงตัวบีนอตาดูคาร์เรคุมาพิเศษพูดด้วยเพ่อดีกาเอร่าโอจิมันบีโรยามยามวัดเดลุเชนนากาตีนากาพิสูรับเชตเอเวนดามาดีจาร์เรพิเศษคุบอเนาะเอเวนดามาดีจาร์บีดีจาร์เรลินเดเดพิเศษคุบพิเศษไปเลยท่าบีโรตูเมย์เรเมกงันนักคุชิเรบาด้วยยามวัดทาร์เลสุระตะคุ อเมียนทรงมีมันจะกับบาลีสุระตะคุเอรีอเมียนทรงมีมันจะสุระในปัตติลาเรขาจารออนุปาดาปรินิพานังขอปนาอามากังประมาทโธสัลลัมบุรีลงวะสัลลัลไลเดเนียนชามูฮาด้วยอเมียนทรงปันไหนไม่เพี้ยเด้อเนาทรงปันไหนไม่เพี้ยเด้อแต่นาเสวสุระงาฮะเดทีเสวสุระงา แต่นาเดทีเนาะอาหามมะงางาหาสุเรที่สวรรค์มูรีลงว่าเนยตัวบีสวรรค์มูเกณฑ์เนี่ยเราสมมาสวรรค์มูเรก็ลุ่มยาวตัวบีเนาะถ้าว่าเนยเนี่ยเนยจะตะคุยาสีบูด้วยถ้าอเมียนสมมีมันจะไปสุรากะเนยบังอเมียนสมมีมันจะปอเนยบังกูยิ่งจะมีวัฏวารุสุรุไม่ได้นามิญญาธรรมีเร กิ่งปนับพันดีตบิดดีอิจฉาทายาปะเป็นสันดีไปรู้เลยเช่นพี่อะไรพงศ์ยิวดมยาปุกุริฮะทีด้วยวจาราชีเวลาโหระบาดาพงศ์ยิ่งพงศ์ยิวเดชะถ้าด้วยชีเวลาลุสโรเสนาการดีดาบชีเร่มหาภูริทีด้วยจีวจารามหาภูริน่าฮิโกสิอิจฉาทายา แต่ช่วงอะไรด้วยมหูเรกอสิราซาบินิโตแต่ช่วงอันเดงเอาวะท่าแต่มีโอชูเดมเมงอ่ะพันสีชูนามเอสุเรกาเจ้าลูกทวีบีวะท่ายาโซเบกาเชาโมยาด้วยพันสีชูนามยิงขายาบุเนาะขายามาเจ้าลูกวะเดแต่ช่วงจารอ Sora bini da, tapi ni kan pansi kosong doa macam lu, poni gua biru day ne,
เอเดชโชจารออินนัตตาจุยมะเปนัยลุจุยช่องเนอะอเนเนพ่อญีวุฒาเด้เนาะเดชโชจารออาสิวิกัตถายะปัพพะสันติสาเสยามะสิรอะตะมวยวาญจองฉองลุพ่อญีวุฒาเด้ลุမျိုးမျိုးရှိတယ်ပေါ့เนาะဖုန်ญีวุฒาတွေမျိုးမျိုးရှိတယ်ဈေပနတမ္မာပပ္ပစံတိတေဧတရထာယ အလုံးဟာမှန်ကန်တဲ့ကြည့်ရွေးချက်နဲ့ဘုန်းကြီးဝတ်တယ်ဆိုလို့ရှိရင်တော့လက်ရှိဒုက္ခဆုံးသက်ဖို့နဲ့နောက်ထဒုက္ခအသစ်မဖြစ်ဖို့အဲ့ဒီကြည့်ရွေးချက်နဲ့သာဝတ်တာဖြစ်ပါတယ်ဒါမှန်ကန်တဲ့နည်းနဲ့ဝတ်တဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီကြည့်ရွေးချက်နဲ့ဝတ်တယ်တခြားနည်းနဲ့ဝတ်တာမဟုတ်ဘူးလို့ဒီလိုရှင်နာဂသေနာဖြေလိုက်တဲ့အခါမိလိန္ဒမင်းကြီးကရှင်နာ
ဒီဒုက္ခတွေချုပ်ငြိမ်းပြီးတော့နောက်ဒုက္ခမရဖို့အတွက်ဒီလိုမင်္ဂနဲ့ရွယ်ချင်တဲ့ဝဋ်တာဟုတ်ကဲ့လားဒီရွယ်ချင်တဲ့ဝဋ်တလားဆိုတော့အာမရာဇဒေဟရောပပိစီတော့သူကငငယ်ငယ်တည်းကသင်္ကန်းဝတ်လာတာဆိုတော့နာသနာမိအိမတအထာယဒသနတထာယအိမတအထာယပပ္ပစာမိတိဒီလို ရည်ရွယ်ချက်ထားပြီးဝတ်တယ်လို့သူမသိဘူးတဲ့သူငယ်ငယ်တော့ဝတ်သည့်အတွက်ကြောင့်ဒီလိုရည်ရွယ်ချက်ထားမယ်လို့မသိဘူးဒါပေမဲ့လို့မြတ်စွာဘုရားရဲ့တပည့်တော်ကယဟန်နေဟာပညာရှိကြတယ်ပညာရှိပုဂ္ဂိုလ်တွေဆိုတော့မသိတဲ့ပုဂ္ဂိုလ်တွေကိုရှင်းပြမှာပဲဖြစ်တယ်ပေါ့ဘယ်လိုရည်ရွယ်ချက်ထားမယ်မြန်မာနိုင်ငံမှာဆိုရင်ကြည့်လေရှင်လောင်းလေးတွေ တက္ကလဝဋ္ဒဒုက္ခနေတရဏနိဗ္ဗာန္တသစ္စိကရဏထာယဣမံကာသာဝံစသည်ဖြင့်ဆိုကြတယ်လေဆိုခိုင်းတာဒါရွေချက်အမှန်ကိုပြောခိုင်းတာနော်ဗန္တိတန္တရာဝဋ္ဒဒုက္ခတော့မောစနထာယပပိစံရာစာမိဘုန်းကြီးတို့တည်းဆိုတာတန်တရာဝဆင်းကလွတ်မြောက်ဖို့အတွက်ဒီဥဒိချက်နဲ့ဝတ်တယ်ဆိုတာဒါမှန်ကန်တဲ့ရွေချက်တွေကိုသင်ပေးတာဖြစ်တယ်ပေါ့ အဲ့လိုမင်္ဂနဲ့ရွယ်ချက်နဲ့ပဲဝေရမယ်လို့အဲ့လိုပညာရှိတဲ့တမနာတွေကတัจ္ကြဗုဒ္ဓရဲ့တမနာတွေကသူ့ကိုသင်ပြသည့်အတွက်ကြောင့်ဘယ်အတွက်သင်္ကန်းဝတ်တယ်ဆိုတာသူနားလည်ခဲ့ရတယ်ဆိုအကြောင်းပြန်ပြောတာနော်ဒေဟံသိက္ခာပိတ္တံတိသွာဟံသိက္ခာပိတောသာနာမိအဲ့လိုပြောလိုက်တဲ့အခါကျတော့သူဟာနားလည်သွားတယ်ပေါ့ အဲ့ဒီနားလေသွားလို့အဲ့ဒီရွယ်ချက်အမှန်နဲ့ပဲသူဟာသင်္ကန်းဝတ်ခဲ့တယ်လို့မိလိန်နာမင်းကြီးကိုရှင်နာကသေနာကသူသင်္ကန်းဝတ်ခြင်းရွယ်ချက်ကိုအခုလိုရှင်းလင်းပြလိုက်တဲ့အခါကျတော့မိလိန်နာမင်းကြီးကသဘောကျသွားတယ်အရှင်ဘုရားဖြေတာဟုတ်ပါတယ်အနုဘုရှင်အာရယူပါလာတော့ကဆိုလို့ရှင်သူကမေကွန်းနေလျှောက်မေးပြီးတော့ ကိုယ်တော်တို့ဘုန်းကြီးဝတ္ထာဟိုဘွားတို့ကဓမြတိုက်ခဲလို့နေမှာเนาะသူများအိမ်နေဖြည့်စီခဲလို့နေမှာဆိုပြီးတော့ပြောခဲ့တယ်လေအခုရှင်နာကသိနာကအဲ့ဒီလူမဖြေဘူးဓမ္မစရိယာသမစရိယာတရားကျင့်ဖို့ဘုန်းကြီးဝတ္ထာလုံးပြောဘူးเนาะအခုလက်ရှိဒုက္ခတွေချုပ်ငြိမ့်ပြီးနောက်ဒုက္ခအသစ်မဖြစ်ဖို့ဆိုတာကြတော့သူလည်းလမ်းမမီတော့အဲ့ဒီမေကွန်းနဲ့ဖြေလိုက်တာအဲ့ဒါနဲ့သူပြောစရာမရှိတော့န
Now ye jarama, now me gon sepi, me do ma, vepsetevo, no? Tinero, talaneve yasanya. Tajamo, Milena mene, sinagati naruye, Purawara ye, che de piosu chem yaha, alumadazia combi, Janayade, Bugurile, Adinian, Dubasina, and Absidoja, T. Adinian, Yashi Jimshi, a chaka sari maleve, Mimiruma, Nyan Duri. Two dip, people are nine up, Sedoja. Milena Miniroe, Sunui Cheha. A jute the Yamu, Yazo, Psi Nine, Cozy Gozi, the Wajabi, Madan Nayuga, Lina, Chendon, Nanya, Vasigon, the D.